ရှင်မြမနော်လေးရှင်နေမှကျူစွလိုက်ပါရယ်နော်ဒီတစ်ခါမှာတော့စာပေရှိသူပြိတ္တများအတွက်တခေါ်လေးသောဆုံးမစကားဆိုရယ်ပုံရင်လေးကိုတင်ဆက်ပေးလိုက်ရပါတယ်ရှင်ဟိုးရှိရှိရောကဧကရိမင်းကြီးတစ်ပါးဟာသူ့ထံမှာရှိရှိသမျှပညာရှိတို့ကိုခေါ်ယူပြီးမေးတယ်ကိစ္စတိုင်းရှင်နေတိုင်းနေရာတိုင်းအချိန်တိုင်းမှာရှင်းနိုင်တဲ့ပြည့်ရွှင်မှုဝန်းနေမှုကြရှုံးမှုအောင်မြင်မှုတွေအတွက်အသင့်တော်ဆုံးတခေါနဲ့သောဆုံးမစကားရှိသလားဆိုပြီးမေးမြန်းတဲ့ပညာရှိတို့အားလုံးအကျက်ရိုက်သွားစင်မှာပညာရှိတယောက်ရဲ့အနာကပညာတော်တည်လူငယ်တယောက်ဟာစာအိတ်ကိုမယင်ကြီးကိုထောင်ပြလို့ပြောလိုက်တဲ့ဒီအကျံပြုစာကကျွန်တော်အဖေမသိငါပေးသွားခဲ့တဲ့စာပါကိစ္စတိုင်းရှိနေတိုင်းနေရာတိုင်းအချိန်တိုင်းမှာတွေ့ကြုံလာရတဲ့အခက်အခဲတိုင်းမှာဒီစာဟာလမ်းညွှန်ကိုပေးနိုင်ပါတယ်ဒါအပြင်အောင်မြင်မှုတိုင်းကိုလည်းဒီစာဟာသုံးသပ်တတ်ပါတယ်။ပြောရမယ်ဆိုရင်မင်းကြီးအတွက်အသင့်တော်ဆုံးအဖြေဟာဒီအထဲမှာခောက်ရက်သားကလေးရှိနေပါတယ်မင်းကြီး။တစ်ခုပဲရှိပါတယ်။မင်းကြီးအခက်အခဲဆုံးအချိန်ရောက်မှသာထုတ်ဖက်ရပါမယ်။အမော်ကြွားနိုင်ဆုံးအချိန်တွေမှာသုံးသပ်ခံရပါမယ်ဆိုပြီးဘယင်မင်းကြီးကိုပေးလိုက်တဲ့ကွယ်။ဒါနဲ့အေဂရိမင်းကြီးဟာယူသိမ်းထားလိုက်ပြီးတော့မိမိပြပြောက်ထားသလိုမကြာမီကာလတစ်ခုမှာအိန္ဒိယနိုင်ငံတွေရဲ့ကျူးကျော်တိုက်ခိုက်ခြင်းကိုခံခဲ့ရတဲ့တိုင်းပြည်ကိုစွန့်ပြေးလို့နေဆက်ရတော်အုပ်ကိုစံတလောက်စစ်အင်အားနဲ့ခိုးဝင်ပုံအောင်နေရပါတယ်ကွယ်တညမှာတော့စိတ်ပြက်လက်ပြက်နဲ့စံကြောင်လေးပြီးမှထိုင်နေတဲ့အေဂရိမင်းကြီးဟာလူငယ်လေးပြည့်ရဲ့စာကိုအမှတ်မတင်တတိယသွားခဲ့တယ်ဒါနဲ့ထုတ်ဖက်ကြည့်တဲ့အခါမှာတော့ထိတ်ကြီးရဲ့ခန္ဓာရဲ့ဖိစားမဟုတ်ပါဘူး။ဒါလဲတချိန်မှာပြီးသွားမှာပါပဲဆိုရဲစာလေးတစ်ချောင်းရေးသားထားတဲ့ကွယ်။ဧကရမင်းကြီးကမရှင်းလို့ထပ်ဖက်ရင်ထပ်ဖက်ရင်နဲ့ရုတ်တရက်အသည့်တစ်ချက်နင်းနေနေဝင်လာခဲ့တယ်။ဟုတ်တာပဲ။ငါဟာငယ်စဉ်တုန်းကဖခင်ရဲ့များတဲ့နဲ့ယူဆော့ကစားမိလို့တိမ်မောင်းခံရမှာကိုသေလောက်အောင်ကြောက်လန့်အားမြင်ခဲ့မှုတွေ။တကယ်လဲဖခင်တည်တဲ့အခါတိမ်မောင်းခံရတယ်။တိမ်မောင်းခံရပြီးသွားတဲ့အခါမှာငါမှဘာအပူပင်မှမရှိတော့အခုကိစ္စလာလဲဒီလိုအားငယ်ကြောက်လန့်နေခြင်းလိုပဲသိကြီးကျယ်ခံထားတဲ့ကိစ္စမဟုတ်တစ်ချိန်မှာပြီးသွားမှာပါပဲဆိုပြီးစဉ်းစားမိလိုက်တဲ့အခါမှာတော့ဧကရမင်းကြီးမှာဘာအပူပင်မှမရှိတော့ဘူးညနာဟာတည်ငြိမ်လာတယ်စမ်းချောင်းဘေးမှာရုတ်တရက်ဝင်လာတဲ့အားတွေနဲ့သူ့မတ်တပ်ထားရိုက်လက်တဲ့ပြရနဲ့ရှိသမျှတိလာပတိတွေကိုခေါ်ယူပြီးအကောင်းဆုံးပြူဟာတွေကိုဝိုင်းဖွဲ့ဆွေးနွေးကြရဲစိတ်တကြနေသူတွေကိုအေဂရစ်မင်းကြီးကိုရိုင်းအပိစကားဆိုရဲတစ်ဖွဲ့လုံးဟာစိတ်တည်းပြန်လဲတွေ့ကြလာခဲ့တာပေါ့နောက်ဆုံးမှာတေရှာအကွက်ရှာစီမံတို့တန်းကြီးကိုပြန်လဲထိုးဖောက်ဝင်ရောက်ပြီးရန်သူတွေကိုအနိုင်တိုက်ထုတ်နိုင်ခဲ့တယ်ကွယ်ကျပွဲအနိုင်ရတဲ့ညမှာအေဂရစ်မင်းကြီးဟာတိုင်းလူပြည်သားတွေနဲ့ကျော်ဝဲရှင်ပွဲခမ်းနားကြီးကြီးစွာကျင်းပတဲ့အဲအန်းတွေအစင်ရင်တွေနဲ့လှပပြီးတော့စားပွဲတောက်ပွဲတွေနဲ့ဒန်းကြီးတို့ပျော်ရွှင်မြူးထူးနေခြင်းအေဂရစ်မင်းကြီးဟာပညာတော်တင်လူငယ်ရဲ့တန်ကိုပြန်လည်ကြားရောက်မိလာတဲ့အောင်မြင်မှုတိုင်းကိုလည်းဒီဆိုင်ဟာသုံးသပ်တတ်ပါတယ်မင်းကြီးဒါနဲ့ပဲအခုလိုအောင်မြင်ရဆုံးအချိန်မှာဖတ်တဲ့စာလိုယူစားပြီးစာကိုနောက်တစ်ခါပြန်ထုတ်ဖတ်ပြန်တယ်။စိတ်ကြီးကျယ်ခံထားတဲ့ကိစ္စမဟုတ်ပါဘူး။ဒါလည်းတစ်ချိန်မှာပြီးသွားမှာပါပဲဆိုပြီးရေးထားတဲ့စာလေးကဒုတိယအချိန်သူ့ကောင်းလေးကိုအသည့်တစ်ချက်လင်းနေတဲ့လက္ခဏာထပ်ဝင်လာပြန်တဲ့ကွယ်။အေးဟုတ်တာပဲ။ဂျန်သူတွေဝင်ရတိုက်ခိုက်ခြင်းမပြုမီုံကဒီလိုခံနာမှုကငါစီမှာရှိနေခဲ့ရပါပဲ။ဒါပေမဲ့ဝင်ရောက်တိုက်ခိုက်ခြင်းခံရတဲ့အခါမှာမကြံတော့လို့လေဒီစာကြောင့်သာမဟုတ်ရင်အခုလောက်ထိတော်ထဲမှာစိတ်ပြက်လက်ပြက်ထိုင်နေမိမှာမဟုတ်လားအောင်နိုင်ခြင်းတွေစီးနေတွေဟာလည်းတကယ်လို့စိတ်ကြီးကျယ်ခံထားတဲ့ကိစ္စမဟုတ်ပါဘူးတစ်ချိန်မှာပြီးတော့မှာပါပဲဆိုပြီးအေဂရစ်မင်းကြီးဟာရုတ်တရက်ပျော်ရွှင်နေရတာတိတ်ဆိတ်သွားပြန်တာပေါ့ကွယ်ဆော်ဆော်လေးကတရင်ရိတ်တက်နေတဲ့ငါကွဆိုတဲ့မင်္ဂလာလေးဟာလေဒီမောင်မအဆရှာမရအောင်ကြိုးချီဖြည့်ဆည်းသွားခဲ့ရတယ်ကွယ်ဟုတ်ကဲ့ပါရှင်ဘဝဆိုတာတကယ်လုံးနှလုံးနဲ့ဖွဲ့စည်းရတဲ့အတိုင်းအရန်ကိုတူတောင်းလာပါရဲ့နော်ဒီတူတောင်းလာတဲ့ဘဝဆိုရဲ့စကလုံးကြီးရှားတဲ့မှာ
要是木里哈嘞，这些马比多难的路，晚年木里哈嘞，这些马比多麻烦危险。冬休木里哈嘞，这些马比多难的路，奥米木里哈嘞，这些马比多麻烦危险。古老些些也古老比，古些些那古亚得老老多马达，但木西多不话些，虽然你才管还马些巴危险。特别是土坡的那里，地方人里黑呀在。ကိုယ်လို့ရှင်နာကိုဖြစ်ရှင်နာကိုကြားတလာလောက်သွားနိုင်ကြပါစေနော်ဆွာရီမနော်လေးရှင်နေမှာဒီတစ်ပတ်အတွက်တော့နှုတ်ဆက်လိုက်ပါရရှင်ဆွာရီရဲ့အစီအစဉ်လေးတွေကိုအားပေးနေဆိုရင်တော့အနီးရ Subscribe လေးကိုလည်းနှိပ်ထားကြပါဦးနော်